ရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲမြို့နယ်ထဲမှာရှမ်းပြည်ဒုတ္တရေးပါတီSSPP နဲ့တအားအမျိုးသားလွတ်မြောက်ရေးတပ်မတော်TNLA တပ်ပေါင်းစုနဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီRCSS တို့အကြားတိုက်ပွဲတွေပြင်းထန်နေပြီးလက်နက်ကြီးကြီးစားထိမှန်လာကြောင်းကလေးတယောက်အပါအဝင်၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ နှစ်ဖက်ကြားတိုက်ပွဲတွေပြင်းထန်တဲ့ဖြစ်ပွားနေပြီးအော်တိုဘားလ၂၂ရက်နေ့မှာကြောင်မဲမြို့နယ်ဟူးကွက်ကျွာထဲလက်နက်ကြီးကြီးနှလုံးကြားရောက်ပောက်ွယ်ခဲ့ပါတယ်။လက်နက်ကြီးကြီးစထိမှန်လာကြောင်းအသက်၅၅နှစ်အရွယ်ကလေးပါဝင်အဖိုးဖြစ်သူထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။သူတို့မြေးအဖိုးနှစ်ယောက်စလုံးကိုအခုခါမှာတော့ကြောင်မဲစေယုံကိုပို့ထားတယ်လို့ဆိုကြပါတယ်။ အော်တိုဘားလ၁၉ရက်နေ့ကလည်းတခြားရွာခန့်အမျိုးသားတယောက်လည်းကျုံးမှန်ထိပ်ပြီးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။စတင်ဘာလ၃ကလည်းဟူးကွက်ရွာခန့်ထဲရောက်မိုင်းနှီးမိပြီးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စတင်ဘာလ၂၅ရက်နေ့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်တန်ခါနပါအပါဝင်ဖုန်ကြီးကြောင့်လက်နက်ကြီးထိမှန်ပျက်စီးခဲ့ပါတယ်။ ကျောင်းမဲမြို့နယ်ထဲမှာRCSS နဲ့SSPP TNLA ပူးပေါင်းတပ်ဖွဲ့တို့အကြားစီရင်တင်းမာနေပြီးနှစ်ဖက်ကြားတိုက်ပွဲတွေမကြာခဏဖြစ်ပွားနေတာပါ။ ဟူးကွက်ရွာအနီးတစ်လျှောက်RCSS SSA ကတပ်ဆွဲထားတာအတော်ကြာပြီလို့ဆိိုပါတယ်။ဟူးကွက်ရွာဟာတအောင်းရွာဖြစ်ပြီးအင်ချေ400နီးပါးလူဦးရေ1500နဲ့အထက်ရှိတဲ့ဈေးရွာတစ်ရွာဖြစ်ပါတယ်။